ကျွန်တော်တို့ကပို့ပြီးတော့ကိုစားကပို့ပြီးပြင်မှာပါလေဒီချင်းပါပြီးတော့ကျွန်တော်တို့ကပို့ပြီးတော့ကျွန်တော်တို့ဆွမ်းဆူတက်ပို့ပြီးတော့အဲဒီပန်ဆယ်ကပို့ပြီးတော့ပြင်မှာပါလေဒီချင်းကိုကျွန်တော်ရေးခဲ့တဲ့အရာတွေရောဒီဖန်တီးခဲ့တဲ့ဒီအတီလုံးဆရာတော့အဲကျွန်တော်တို့ဒီအခုလိုမျိုး music video animation video ဖြစ်ဝိုင်းဝန်းပြီးတော့စူးစမ်းကြတဲ့ပန်ဆယ်ရောပေါ့နော်ဒါအားလုံးရဲ့စူးစမ်းမှုနဲ့ဖြစ်လာတဲ့ချင်းဖြစ်တဲ့အတွက်အခုလိုမျိုးအရန်မိုက်တဲ့ပုံစံနဲ့ထွက်လာတော်တော်ဝမ်းသာပါတယ်ဟုတ်ချစ်ဖို့ပဲကျွန်တော်မမချောင်ပြောပြရင်မင်းမေစုလိုက်မှာတာလမိမလာတင်းနဲ့ပဲချင်းနဲ့တူလိမ့်မလားကိုရီးယားနဲ့ဂျပန်ကိုရလဲစေတူလိမ့်တာဟုတ်ကောမင်းတမီးဒီနဲ့တမားနေရအသားရလချက်ကတွေ့တဲ့လူတွေပြားတင်တာစိတ်ထားပြူစင်ပြီးတဲ့ဒါတရားကအပြစ်ကျွန်တော်ယူကောင်းချက်တကားပြမအပြင်နဲ့တော်တော်တူလာတက်ဆယ်တော်တော်ချီကျူပါအပြင်ကလည်းအဲ့လိုမျိုးသိရမှာကျွန်တော်ပြောရင်လည်းဖြစ်ဖြစ်အရှင်းဆုံးအပြင်လက်ပြအဲ့လိုငင်းချက်မနေဘူးကွာခုနကပြောဆောင်ရတယ်မှာလဲအဲ့လိုဆိုရမှာအဲ့လိုကားဝင်နေပြန်ပါလားအဲ့ဆက်အပြစ်ကလေးကလည်းတော်တော်မိမိကစားဖြစ်ပါတယ်ဟုတ်အဲ့လိုရည်နေရတာပေါ့ဘယ်လိုပြောရမလဲကျွန်တော်စားရင်မှလူစုရဲ့အဲကျွန်တော်မှတနေကုန်သွားထိုင်ရေးရပါတော့သူ့အိမ်မှာအဲရေးကြရဲ့ရေးကြအချိန်မှာအဲ့လိုမျိုးစားသားတစ်ယောက်ထွက်လာထွက်လာအဲ့လိုရည်နေရပါတယ်အဲ့လိုလေးပါပြောပြောဆက်နေဒီလေးပါပြောဘယ်လိုမျိုးရေးရလဲအဲ့လိုရည်နေရပါအဲ့လိုမျိုးဖြစ်တယ်ပြရဒီတခြားလူတွေအကြောင်းအရာတွေလည်းအဲ့လို license ဆူရပါတော့ဟိုလူကဘာရေးရလဲသူကသူ့ပတ်မလို့ပြောရဲ့အဲ့လိုမျိုးပါနော်အဲ့လိုမျိုးနဲ့ရေးရတာဒီချက်ပြောစရာလည်းကောင်းတယ်အာပြီးတော့ဒီချင်းပေါ်တံမိုးလဲထားရဲ့ပထမဆုံးအနေနဲ့ကျွန်တော်လည်းဒီ friend zone တဲကိုရောက်တာကျွန်တော်သုံးနှစ်လောက်ရှိပြီပထမဆုံးအနေနဲ့ကျွန်တော် friend zone ပို့ရှိလိုက်စပြီးတချင်းပြောလို့ဖူးချင်းပဲပေါ့နော်အာဆိုတော့ဒီတချင်းအခုလိုမျိုးအစဉ်မြေချောင်းလို့ပြောတာဆိုတော့ဒါအရင်ကအရင်ကပါပါလေဟုတ်သူတို့ animation character ကိုဆွဲတဲ့ main player ကဒီကောင်မလေး character ကိုဆွဲတာပါတော့။တကယ်တော့အပြင်ကကောင်မလေးနေနဲ့အဲတူအောင်လို့ရတယ်တယ်ပြီးဆွဲရမှာမဟုတ်ပါဘူးသူက။ဒီကောင်မလေးတွေကဒီကောင်မလေးတွေကအဲဆို music video ရဲ့အဲဒီကောင်မလေးတွေရဲ့ဒီဆီအောင်မဖြစ်လိုက်မင်းမီဖြစ်လိုက်နဲ့ကျွန်တော်တို့ဖမ်းဖို့အတွက်အဲသူကအလို့ဝဲလှုပ်ဆောင်ပြီးတော့ဒီပြည့်စုံကဒီ DJ ဖြစ်ပြီးတော့အဲသူကကျွန်တော်တို့တက်စားဖောက်ပြီးတော့သူကဒီရေဘူးတော့အဲ့လိုမျိုးနဲ့ကျွန်တော်တို့ဖန်ခံရရတော့ဆိုတော့အဲ့လိုမျိုးခဏဒါဖြစ်တဲ့အတွက်အပြည့်အပါမလေးနေတော့ဖြစ်လာတဲ့ရာကြတော့ဒီတန်ဆိုင်ကခဏဒါကတော့ဖြစ်နေတယ်